အဓိကတော့ဟိုအဲတွားပေးအဲ့အချိန်အနေနဲ့အကြောင်းအရာတိုက်ဆိုင်သွားတာပေါ့နော်ဘာလဲဆိုဟို MC ပဲအဲညီလေးတို့ MC ရပဲဒီတည်င်းလေးတက်လာတော့တွေးလိုက်တာပေါ့တွေးလိုက်တဲ့အချိန်မှာဥကူကူဆိုတာလဲကိုငွေတွေကဒါကြိုက်တယ်နော်ဒါဥကူကူတို့နော်ဥအောင်ခိုင်းတို့နော်ဥဆိုင်အောင်တင်းတို့ကတကယ်လုံးဝရင်ထဲကိုရောက်တယ်နော်တကယ် V လိမ့်မှာတကယ်အမှဲ့ကြီးလေအရန်ချအဲ့ဒီအချိန်မှာဘာတွေးလိုက်လဲဆိုသူ့ရဲ့ตาလေးပေါ့နော်ตาလေးတီဟာအောင်အဲ့မှာမှာကိုအဲ့အင်တာဗျူးမှာစတွေ့ဘူးတာပေါ့နော်အဲ့မှာစတွေ့ဘူးနောက်ပိုင်းတော့ဒါဟိုဟို cherry thing တို့တချင်းတွေမှာလည်းတွေ့ဘူးလေအခုဆိုသူအနုပညာလှူရှားမှုလည်းတော့များလာပြီပေါ့နော်အဲ့မှာစတွေ့ရဲ့ဆိုတာသူဂီတာလေးတီးပြီးတော့အဲ့တချင်းဆိုတာဆိုတဲ့အချိန်မှာအဖေတယောက်ကနေပြီးတော့ဟောကြည့်နေတယ်ပေါ့နော်သူตาလေးအကူကဥကူကူမျက်လုံးထဲမှာသွားတွေ့တာသွားတွေ့ရဆိုတာလေတကယ်ကြည်နူးတာကြည်နူးရဆိုတော့အကူရောလည်းအခုဆိုဖခင်နေရောက်လာပြီဆိုတဲ့ခါကျတော့ကိုယ့်ရဲ့သားသမီးဟာအနုပညာမှာနော်ထူးချွန်နေဆိုတာဖြစ်စေဝါသနာပါတည်ပဲဖြစ်စေပေါ့အဲ့လိုမျိုးဆိုအရင်ကြည်နူးတာအဲ့တော့ကိုယ့်ရဲ့ generation ပေါ့နော်ကိုယ့်ရဲ့မျိုးဆက်ကဒီလိုမျိုးအနုပညာအမွေကိုဆက်လက်ထိန်းသိမ်းနိုင်နေဆိုလို့ရှိရင်တကယ်ကိုကြည်နူးတာအဲ့မှာအကူကအဲ့လေတွေးလိုက်တာပေါ့နော်တကယ်အရင်ထဲမှာတကယ်ဟိုပါလဲဟိုတကယ်ကြည်နူးသွားသလို feeling လည်းဖြစ်သွားပေါ့ဒါအကူလည်းတစ်ချိန်ချင်းကြောက်လို့ရှိရင်အကူသားလေးတွေအရွယ်ရောက်လို့ကြီးလာတဲ့ခါကျရင်ဒီလိုမျိုးတွေဝါသနာပါလို့ရှိရင်အကူလည်းတကယ်ကြည်နူးမိမှာပဲလေအဲ့လေတွေးလိုက်ပြီးတော့ဟုတ်ပြီဆိုနောက်သူကအဲ့သူ့ကိုလည်းဒါတီဟအောင်လေးကိုလည်းတဲ့သူပြောတာလေးတွေချစ်ဖို့ကောင်းတယ်နော်ဒါတကယ်ယဉ်ကျေးတဲ့ကလေးပါအဲ့တော့အကူကအဲဂီတာလေးတလည်းပေးချင်သွားတာပေးချင်သွားတဲ့အချိန်မှာဖြစ်ချင်တဲ့ခါကျတော့အဲ့အချိန်မှာလည်းဟိုတိုင်နှလုံးကဒါအရင်က2 pick ဖွဲ့ရပါတော့အကူတငယ်ချင်းစိုးသူကစိုးသူကတော့အကူစိုးသူကတော့ဇော်သေးတို့ကနေပြီးတော့အကူဂီတာလေးသူကအမြဲတမ်းဂီတာအစ်စ်တွေထွက်တိုင်းလက်ဆောင်ပေးတယ်အဲသူတို့စီကတကယ် quality ကောင်းတဲ့ဂီတာတွေเนาะအဲ mic တဲ့ဂီတာမျိုးလေးတွေဆိုရှင်အကူတို့ရိုက်ကူးပဲဖြစ်ပါစေเนาะနယ်သွားရင်ပဲဖြစ်ပါစေခီးသွားမှဖြစ်ပါစေပေါ့နော်အဲအလိုတုံးလို့အဆင်ပြေအောင်ဆိုပြီးဂီတာလေးပေးလေးရှိရဲအဲအဲ့ချိန်မှာအခုလက်ထဲကိုအဲ့ဂီတာလေးကရောက်နေတဲ့အချိန်ပေါ့နော်ရောက်ပြီးဟောလို့ဒါလေးရောလို့ဟိုအဲသူ့ကိုပေးလိုက်လို့ရှင်သူလည်းပွဲတွေသွားတဲ့အခါပဲဖြစ်ပါစေเนาะအဲနောက်ဆုံးဟိုတချင်းတွေပဲရိုက်တဲ့ဖြစ်ပါစေရိုက်ကူးရေးတွေတုံးတဲ့အခါပဲဖြစ်ပါစေဂီတာလေးကเนาะဟိုပစ်ကက်လည်းပါတယ်နောက်ပြီးတော့ဒါလည်းဟိုအမဲလေးပဲတဲလို့ပြုတ်လို့လဲကောင်းတယ်ဆိုတော့အဲ့ဒါလေးကိုဟိုကပေးချင်စိတ်ပေါက်သွားဒါပေမဲ့လည်းကိုယ်နဲ့အဆက်ဆက်ဘလို့မှမရှိဘူးเนาะအဆက်ဆက်ဘလို့မှမရှိဘူးဟိုဥကူကူဆိုတာလည်းအခုအပြင်မှာဟိုအဲပြောရရင်ဒီနေ့ဒီချိန်ဒီကိုမမြင်ဘူးသေးဘူးအဲမမြင်ဘူးသေးဘူးပေါ့နော်တေချာအဲဒီအဲ့ဒီညလည်းကိုဂီတာလေးတွတ်ပြီးတော့ဟိုဥကူဦးနဲ့လည်းတွေ့ချင်တာလည်းပါတယ်အဲပါချင်တယ်ဆိုတော့ဒါကိုကဟိုကိုဘယ်လိုပြောရကိုနှစ်သက်တဲ့ဥပညာရှင်တယောက်လေးတဲ့သူသားလေးကိုဘယ်လို control တွေလုပ်လဲဘာလဲပေါ့နော်ဒါဟိုအခုစိတ်ထဲမှာဒါလေးကြည်နူးသွားလဲအဲ့တော့အကိုဆိုဒီလဲငငယ်ကဆိုရင်အကိုအတွက်ဆိုလို့ရှင်လဲအရန်ကိုခက်ခဲခဲ့တာအဲအကိုဆိုရင်ဂီတာတစ်လက်ပဲဖြစ်ပါစေကီးဘုတ်တလုံးပဲဖြစ်ပါစေပေါ့နော်အခုအတွက်အရန်ကိုခက်ခဲခဲ့တယ်အဲကို့စီမှာကို့ပိုင်မရှိတော့တော့မှာပေါ့နော်ကီးဘုတ်တွေပါလေဆိုရှင်အခုအဖေရဲ့တငယ်ချင်းအိမ်ကဆက်ပစ္စည်းတွေထောင်တဲ့ခါကျတော့ဒါဟိုအဲတုန်းကဟိုဦးမျိုးတန်ဆိုတာဒီအခုတို့ဒီကြီးမနိုင်ပါတော့ဆက်ပစ္စည်းထောင်လာအဲ့ခက်က Emperor INC ရို့ပေါ့နော်ဒါဒီဆက်တွေကိုတုံးကြတာပေါ့နော်ဦးမျိုးတန်ရဲ့ဆက်တွေတော်တော်တုံးပစ်ခဲ့ကြတာအဲ့တစ်ချိန်တစ်ခါပေါ့ညီလေးအခုကအဖေနဲ့ကငယ်တငယ်ချင်းဆိုတော့အဲ့ဒီဦးစီမှာဒီလိုပစ္စည်းတွေအစုံရှိတဲ့ခါကျတော့ကိုကကိုပိုင်မဝယ်နိုင်ဘူးလေနော်ကိုမှလည်းကိုပိုင်မရှိတဲ့ခါကျတော့အဲ့လိုအဲဆရာခွန်နေကြစီမှာတင်ပြီးတာနဲ့ကိုသူ့အိမ်မှာတသွားပြီးတနေ့လုံးကိုတသွားပြီးအဲကျင့်ရတာပေါ့နော်အဲကျင့်ရတာအဲဟိုဝယ်ဖို့ကလည်းခုနလိုအချိန်နေမရှိဘူးပေါ့နော်အချိန်နေနောက်ဆုံးအဲအခုဦးလေးကနေပြီးတော့ဆယ်တန်းအောင်တဲ့အချိန်ကြာမှာပဲဒီအဲဆယ်တန်းအောင်လို့ဆိုပြီးတော့အခုဒီလိုကက်စီယိုလေးပေါ့နော်အသေးလေးတစ်လုံးလက်ဆောင်ဝယ်ပေးတာပေါ့အဲ့ဒါလေးကတော့ဒီနေ့ဒီအခုတင်ထားပါတယ်အဲအဲ့လိုပေါ့ကိုရုံကခက်ခဲရတဲ့ခါကျတော့အလိုနော်ဟိုအခုကိုနိုင်နဲ့ပေါ့နော်နိုင်နေတဲ့ဟာလေးတွေဆိုတော့ကိုပြန်ပြီးတော့ကိုလက်ဆောင်ပေးချင်တာပေါ့နော်ပြန် sharing လုပ်ချင်တာအဲ့တော့ဟိုဂီတာပေးတဲ့လက်ဆောင်ပေးတဲ့ဟိုကိုစိုးသူကတော့ကျေးဇူးတင်ပါတယ်ဘာလို့ဆိုတော့အခုကနေပြီးတော့ပြန်ပြီးတော့သူတို့ခွင့်တောင်းလိုက်တော့ပေါ့စိုးသူအေးတငယ်ချင်းကြီးကျွန်တော်ဒီလိုလေးတော့သူတို့လက်ဆောင်ပေးထားတဲ့ခါကျတော့ကိုဒါလေးကိုပြန်ပေးချင်တယ်သူတို့ပြန်ခွင့်တောင်းလိုက်တာအဲ့ဒါလေးကိုပြန်ပြီးပေးချင်လို့ဆိုတော့အဲ့ဒါလေးတိုင်နှလုံးကနော်ဟို support လုပ်ပေးတဲ့အတွက်ကျွန်တော်ရဲ့ဒီဟိုတီဟအောင်ပြီးခြင်းနဲ့เนาะဒါဆန္ဒလေးကိုသူတို့ဖြည့်ပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်အဓိကတော့ညီလေးကဟိုသူ့ကိုပြီးတယ်ဆိုတော့ surprise လုပ်ခြင်းလို့လည်းမဟုတ်ပါဘူးဘာလို့တော့မို့အဓိကဟိုစိတ်ထဲကပြီးခြင်းတာအဲပြီးခြင်းတယ်ဆိုတော့ဟိုဥကူအဲသူတို့တားဖားနေအောင်เนาะတွေးခြင်းတယ်ဟိုတွေးခြင်းတယ်ကိုသွားပြီးတော့အဲလိန်လိပ်စာလေးပေါ့เนาะစုံစမ်းပြီးတော့မှဒီသွားလိုက်တာပေါ့သွားလိုက်တဲ့အချိန်မှာဒီညီလေးနဲ့တွေ့တယ်ဖုန်းနံပါတ်လေးအရင်ရတာဖုန်းနံဖုန်းနံပါတ်လေးရပြီးတော့မှဂီတာလေးကိုလက်ဆောင်ပေးလိုက်တာပေါ့နော်အဓိကအဲ့နေရဥပ္ပူကတော့ဒါအလုတ်သွားလို့မတွေ့ခဲ့ရဘူးနော်အဲတီဟောင်းရဲ့တီဟောင်းရဲ့မိခင်နဲ့တွေ့ခဲ့ရပေါ့နော်စကားရလည်းပြောခဲ့ဟုတ်သူ့အောင်ဟိုကဘာလဲပြောလဲဆိုတာအကိုကသူဘယ်လိုဖြစ်လဲတွေ့ရခါမှာသူ
ဟုတ်အဓိကအဓိကတော့ဟိုအေးပါနော်ခုနဟို तू လည်းအကိုကလည်း max နဲ့တက်သွားတာ max နဲ့တက်သွား तू လည်းမှတ်မိတယ်မျက်လုံးတွေ့တာဟာကိုကြီးဟဲလေးမလားပါဘောနော်အကိုကလည်းဖုန်းဆက်ပေးမယ်လဲအကိုနာမည်လည်းမပြောတော့ဒီတက်တက်ဟိုအာနာနေရမှာဆိုလို့လေနော်အဲ့တော့အကိုဒီတိုင်းပဲအဲ့တော့ကိုကြီးဟဲလေးမလားဟုတ်ပါရဲ့ညီလေးလို့ဒါကိုကြီးကဟိုဘာရတော့မဟုတ်ဘူးဒီလိုအင်တာဗျူးလေးကြီးလိုက်တဲ့အတွက်မှာညီလေးကိုဒါအခုမှလည်းတားလေးတွေရှိတဲ့ခါကျတော့ဒီ PT လေးအဲဖြတ်သွားလို့အခုလက်ဆောင်ပေးခြင်းလို့လာပေးတာပါဆိုအဲ့သူအမေကလည်းခုနလိုဟိုပြောပြအမေကလည်းဝမ်းတာတော့ဗောနော်အဲညီလေးအမေကလည်းဝမ်းတာတယ်နောက်ဟိုဥကကူနဲ့လည်းတွေ့ချင်ပါတယ်လို့ဒါကျွန်တော်ငငယ်တည်းကအားပေးခဲ့ရတာအမှုပညာရှင်ရဲ့တားလေးအခုလိုမျိုးနော်ဒီအမှုပညာလောကမှာလည်းအဲတော်တော်ဝင်ရောက်လာပြီဆိုလေကြံကြိုးစားပါတယ်နောက်နောက်ပေါ့နော်အခုတို့ music video တွေပဲရိုက်တာဖြစ်ဖြစ်တခုပေါ့နော်လက်တွဲလို့ရတဲ့ဟာကြီးချင်လဲပြောပါမယ်ဟုတ်အဲအခုဆိုရင်အခုတက်လာတဲ့နော် new generation ကအရန်ကိုမိုက်အရန်ကိုလည်းအချို့ ਆ လေဆိုလို့ရှိရင်အခုတို့လာဒါပြန်လိလာဘာလို့ဆိုအခုတို့ခင်းနေဘူးမတူတော့ဘူးဟိုသူတို့အခုတို့စပြီးတော့အွယ်ရောက်တဲ့အချိန်အရန်ခက်ခဲတယ်ဘယ်ရမှာဆိုအရန်ခက်ခဲတယ်တဲ့မှာအစ်စ်ကိုလည်းအားပေးဖို့ခက်ခဲတယ်အခုချိန်မှကျတော့အစ်စ်ဆိုရင်လာတာနောက်တစ်ခုကလည်းအဲသူတို့တက်ကြွန့်ကျင်တဲ့ပညာအကုန်လုံးကနော် YouTube ကြီးတစ်ခုလုံးရှိတယ်အဲ့မှာလေ့လာလို့ရတယ်အဲ့တော့သူတို့ကလည်းအရန်ကိုကြိုးစားတဲ့အချိန်လေ့လာလို့လေ့လာခွင့်ရတယ်လွယ်ကူစွာလေ့လာခွင့်ရတဲ့အချိန်နဲ့ကွက်တီတွေ့တဲ့အခါကျအားလုံးကထူးချွန်ပြောင်ပြောင်ပြီးတော့နော်အဆိုးဆိုလည်းအဆိုးဘက်မှလည်းကောင်းအတီးဆိုလည်းအတီးမှဆိုနော်အခုဆိုရင်တကယ် Music Producer အမိုက်စားရလဲတွေ့ပါတယ်အဲအဲ့လိုမျိုးပေါ့နော်အကိုကတော့တချို့အဲကိစ္စတွေမှာကိုကငါအကြီးငါရှေ့ရဆိုအဲ့လိုမျိုးမဟုတ်ဘူးကိုမသိတဲ့ဟာတွေလည်းသူတို့ ਨੇ စကားပြောတယ်ကိုမသိတဲ့အခါလည်းပြန် sharing ပေါ့နော်ဒါမှလည်းဟိုကိုလိုအချက်ကိုကိုဖြည့်နိုင်ပါလေကိုလည်းအခုချိန်ထိဖြည့်နေရအောင်ပါနောက်လည်းဖြည့်နေအောင်ပါအဲ့တော့အသက်ရှိနေတွေ့တော့ဖြည့်နေအောင်ပါစိတ်တူတာအခုတကယ်ပါလုံးမှစိတ်တူတာအခုမိန်းမတယောက်ရှိဘယ်သူမှအခါလေးဒါတခါလေးလည်းဟိုစိတ်တူခဲပါလေအခုကဟိုတော်တော်စိတ်တော်တော်များတငယ်ချင်းနေနေလဲဟိုစိတ်တူခဲ့လို့လည်းရန်လည်းမဖြစ်ဘူးရန်ဖြစ်ရန်လည်းရန်ဖြစ်ဘူးငငယ်ရတဲ့အခုချိန်ဒီကအဲ့လိုပေါ့နော်ဟိုသူများလည်းအထိုးရဲချိန်တယ်ပါညာအဲ့လိုတခါမကြုံဘူးအခုဟိုဘယ်လိုပြောရလဲရန်လည်းနဲတယ်နောက်ဟိုစိတ်ကလည်းတော်တော်များများဟိုတိခံနိုင်စွမ်းတိခံတယ်ပေါ့နော်အဲဒါကြောင့်လည်းအကုန်လုံးနဲ့တဲ့တာလည်းပါပါတယ်ဟိုတကယ်တော့တခုခုပေါ့ခုနလိုဒါကတော့အချိန်ချင်းပေါ့ဒါတော့ပရိသတ်တွေရခုနကအွန်လိုင်းခေတ်ပြတဲ့အခါကျတော့ဝေဘနာတွေခုနဆဲဆိုတာတွေပါလေရှိတာဟုတ်ဒီခေတ်မှကျတော့လည်းမျိုးလူကူနေတော့ comment ਆ ပေးပြီးတော့ share ပြုတာရှိမယ်အဲ့လိုမျိုးတွေကြာရင်ရောမြင်လိုက်ရင်ရောကိုစိတ်တူသွားတာတော့ဘယ်လိုမျိုးပြန်ပြီးတော့ကိုယ်တော်မှုတွေကိုလုပ်အဲ့လိုမျိုးဒီကအခုကနည်းပါတယ်ဒါပေမဲ့ဘယ်လိုပြောရမလဲတချို့တော့အဲ့လိုမျိုးဖြစ်လာခဲ့လို့ရှင်လေကိုကနော်အဲ့ဒီပုံမှာအရင်မခံစားဘူးမခံစားဘူးဆိုတော့ဟိုအဓိကကတော့ဟိုအပြန်အလှန်လေးပေါ့နော်ကိုကသွား तू ကပြောမယ်ကိုကပြန်ပြောမယ်ဆိုပြီးမှမဟုတ်တော့ဘူးလीအဲ့တော့ဩဟုတ်ပါပြီဆိုရင်အဲ့ဒါလေးကိုစိတ်ထဲမှာပဲချစ်ဖြစ်လိုက်တယ်နောက်ထပ်နော်ခုနလိုပေါ့အဲတချို့တော့ຢာလေးမှာကိုယ်အကြံပြုနော်ဝေဖန်တာလေးလည်းရှိတယ်ဒါမျိုးလေးကြားလို့ရှင်လည်းပြန်ပြီးတော့ပေါ့နော်ကိုကကိုပြင်ဆင်ရအောင်နော်ကိုပြင်ဆင်မှုအတွက်ຢာတာပေါ့အဲ့ဒီပုံမှာအပြန်လန်ဟိုပရိသတ်နဲ့အပြန်လန်ရန်ဖြစ်နေအဆင်မပြေဘူးလीနော်အဲ့ဒီကအားလုံးကိုချစ်ချင်းနဲ့ပဲမေတ္တာတရားရင်းနဲ့ပဲဘာလာလာမှဲ့မယ်ကိုကိုယ်တိုင်ရောအဲ့လိုခုနလိုစိတ်တောင်းတော့မလို့ခုနလိုတာအမအိုလိုတခါလေးတို့တာမျိုးရှိနေပါဘူးနော်အဲ့တော့အဲ့လိုမလို့တဲ့အခါကျတော့ဟိုထားတဲ့အခါကျတော့နေရထိုင်ရတာအစီအပြေပါခဏလေပေါ့အဲ့ဒီလူဆိုစိတ်တူလဲဆိုတာခဏလေနော်အဲ့ခဏကိုထိန်းနိုင်လို့ရှိရင်အဲပြီးရင်နေလို့ကောင်းတော့လေအဲ့ခဏကမထိန်းနိုင်လို့ရှိရင်မဖြစ်ချင်တာမဖြစ်တင်တာအကုန်လုံးအရန်ပေါက်ကွဲကုန်ဖြစ်ကုန်တာပေါ့တဲ့မလားအဲ့မှာဟိုပြဿနာတွေအမှုတွေဖြစ်တယ်ဆိုတာဒါမျိုးတွေပေါ့အဓိကဘလောက်ပဲ heat တက်တက်နည်းနည်းလေးအချိန်လေးကြာလာတာလည်းအများကိုယ့်ရဲ့ဒီအပူချိန်ကပြန်လျော့သွားမှာပဲဘလောက်ပဲတေလောက်အောင်ပဲကိုစော်ကားခံရသည်ဖြစ်ဖြစ်တေလောက်အောင်မယ်ခုနလိုကိုဘောနော်ကိုထီးလိုက်ရအောင်မလုပ်သေးရတော့တတ်နိုင်ဆုံးတော့နော်အဲကိုတဲကြီးခံတာတော့ပိုငိမ့်ချမ်းမယ်ထင်တယ်ဒါအကိုလည်းခုနလိုဟိုဖြတ်တန်းလိုက်နေတာအရွယ်တစ်ခုရောက်လာပြီနော်အမငယ်တော့ဟိုလူလက်တောင်မှတော်တော်လက်လာအဲအဲ့လောက်ရောက်လာပြီပေါ့နော်အဲ့တော့အကိုကလည်းဒီအမှုကိုငငယ်ကကြိုက်ခဲ့ရတဲ့အမှုပညာရှင်တွေနော်တန်ဖိုးထားတယ်အခုချိန်ထိလည်းတကယ်တန်ဖိုးထားတယ်ဘာလို့ဆိုဟိုကိုကအဲဒါပါတော့ကိုလည်းဒီအမှုပညာလောက်ခွင့်ရတဲ့အချိန်ပေါ့နော်စုံနိုင်ရေးနိုင်လာတဲ့အချိန်မျိုးလေးမှာကြတော့လေကိုတံပိုးထားတဲ့လူတွေကိုအဲ့တံပိုးနေရာမှာပဲထားတယ်ဘတော်မှာသွားပြီးတော့စိတ်ထဲကရှင်ပြိုင်မှုမရှိသလိုဘတော်မှာလည်းအဲ့ဒီတံပိုးမရော့စီကိုတကယ်အထွတ်မြတ်ထားတဲ့ပုံကိုယ်လေးလीနော်အဲဟုတ်ပြီနောက်ကိုနဲ့အရွယ်သူတငယ်ချင်းတွေကြတော့လေပြန်တံပိုးထားတယ်ဘာလို့ဆိုလို့ရှိရင်
သူတို့ကလည်းကိုယ်ထက်တော်တဲ့အရေးချင်းတွေအများကြီးရှိကြတယ်အဆူပဲဖြစ်စေအရေးပဲဖြစ်စေအတီးပဲဖြစ်စေဒါကိုနဲ့เนาะနောက်အငယ်တွေကြတော့လည်းသူတို့လုပ်တဲ့အရာတွေကအကူတို့အတွက်ဆန်းသင့်နေတယ်သူတို့ဆိုပေါ့တွေသူတို့ဖန်တီးတဲ့ music တွေဒါတွေကအကူတို့တက်နေအဲ့ပုံမှာလည်းကိုကပြန်ပြီးတော့အလေးနဲ့ထားတယ်ဟိုတန်ဖိုးထားတယ်နောက်ဆိုအရန်ကိုပေါ့เนาะတော်လာတဲ့အတွက်ကြောင့်ဟိုကိုတို့ဒီနိုင်ငံအတွက်ကောเนาะဂီတလောကကြီးအတွက်ကောအားလုံးအတွက်တကယ်ဟိုရေးသွေးပြောင်ပြောင်တဲ့လူငယ်တွေအများကြီးပေါ်ထွက်လာပြီလေအခုဆိုပေါ်ထွက်လာပြီဆိုတော့အများကြီးနောက်လာမဲ့เนาะဒီ music industry အတွက်အရန်ကောင်းမှာပေါ့နော်အဲ့တော့ဒါပြီးတော့ခုလက်ရှိကတော့တော်တော်လေးကကိုတို့ဖွဲ့ဒီငယ်ငယ်တုန်းကဖွဲ့တယ်ပေါ့ပြန်ဆုံးတာလေးဒီပြန်ဆုံးတာအဲ့ဒါဒီတိုင်း blue light ဆိုတာတော့ video call ပဲပြောပြတာလားအဓိကအဲ့နေရာဟိုကတငယ်ချင်းအခုနဲ့ဒီအိန္ဒိချင်းဒီ9 6လောက်ကြောင်းရင်တငယ်ချင်းတယောက်ရှိတယ်ကိုဝေထွက်ဆိုသူကသူနဲ့ကိုနေရာကြီးရတယ်အိမ်ကြီးကျင်တာအရင်တော့ငငယ်ဆိုလို့ရှိရင်ငငယ်ရဆိုလို့ရှိရင်တကူတကောက်သူ့အိမ်သွားလဲတာအဲသူကကိုယ်လာခေါ်လိုက်တင်းဖွဲ့လဲရပဲတကူတကောက်ကိုရဟိုတင်းမဖြစ်ခင်နေရပါတော့အဲ့လိုတွေ့ကြတယ်တငယ်ချင်းနေအခုအိမ်အောင်ကြသွားတော့သူလဲသူကိစ္စကိုလဲကိုယ်ကိစ္စဆိုတော့တလနေလို့တစ်ခေါက်လဲမတွေ့ပြဘူးเนาะတနှစ်နေလို့တစ်ခါတော့မှတွေ့ချင်မှတွေ့ဖြစ်ကြတာအိမ်နီးနီးလဲเนาะအိမ်နီးနီးလေးကိုအဲ့လိုအလုပ်တွေများလာတာပါเนาะဒါပေမဲ့အခုဒီလောမှာနည်းနည်းအဲသူလဲအလုပ်အလုပ်တွေเนาะပါသွားပြီအကိုလဲဒီမှာကခီးတွေထွက်เสียမရှိဘူးเนาะအကိုနှစ်ယောက်လုံးနည်းနည်းအားတဲ့အချိန်လေးတကယ်ချင်းနှစ်ယောက်အဲ့ဒီကအင်ရှိမှာသူ့အင်ရှိကိုပဲအကိုကအကိုသွားပြီးတော့သွားလိုက်တာပေါ့သွားလိုက်ပြီးတော့မှအင်ရှိမှာစကားကြီးပြောချရင်းနဲ့မှတကယ်ချင်းတွေကိုတတိယလို့ပေါ့เนาะတကယ်ချင်းလူဆုံလဲမတွေ့ဖြစ်ကြတာတော်တော်ကြီးကိုကြာပြီပေါ့အဲ့ဒါနဲ့အကိုကဟို group ဖွဲ့ထားတော့မဟုတ်ဘူးတယောက်ချင်းစီပဲအကို video call ခေါ်လိုက်တာပေါ့ခေါ်ပြီးတော့မှပဲအဲ့ဒါနဲ့ပုံလေးတွေတင်လိုက်ရင်းနဲ့အကိုကြာခွေးပါအကိုရဲ့ဒါfounder ကြီးပေါ့နော်အဲကိုချာခွေးကိုပါ tag လိုက်တာ tag လိုက်ရင်လည်းမှာကိုချာခွေးကလည်းအားလေးပြန်ပြီးတော့အာတကယ်ကြီးအားလုံးတွေ့လိုက်တော့လူစုံတွေ့တော့သူလည်းတကယ် PD ဖြစ်သွားသူဖွဲ့စည်းပေးလိုက်တဲ့နော်ညီကိုတွေဒီနေ့ဒီချိန်ဒီချစ်ချစ်ခင်ခင်နဲ့နော်ဒီရှိနေစေအားလုံးဟိုတချင်းနေတာတူတူမလုတ်ဖြစ်နော်မလုတ်ဖြစ်နိုင်နောက်ပြီးတော့ထပ်ပြီးတော့မလုတ်ဖြစ်နိုင်သေးပေမဲ့အားလုံးကတကယ်ချစ်ချစ်ခင်ခင်နဲ့ရှိနေကြတဲ့အတွက်လည်းသူလည်းတကယ် PD ဖြစ်ပြီးဖုန်းတွေဆက်ပါရောနော်အဲ့လိုမျိုးနဲ့တွေ့ကြနောက်ဆုံးအတကယ်ချင်းတွေအခုလည်းအခုအားတဲ့အချိန်မှာအားလုံးအားတဲ့အချိန်လေးတရက်တော့ပြန်ဆုံမယ်လို့တော့အခုစိတ်ကူးထားပါတယ်။ဘာလို့လဲဆိုတော့အကုန်လုံးကဟိုကို့မိသားစုတာဝန်နေနေလေအလုပ်တွေများနေကြပြီဆိုတဲ့ခါကျတော့တယောက်တယောက်အပေရဲ့အားလဲပေါ့နော်။တချို့ကြတော့လဲဟိုညာပိုင်းတော့အလုပ်နော်ကုနာလို့ကိုထူးလို့ဆိုတာညာပိုင်းလောက်ရတော့အလုပ်လုပ်ရတဲ့ခါမျိုးအဲ့လိုပြောချိန်တချို့ကြတော့နေပိုင်းအဲ့လိုဖြစ်နေခါကျတော့ဘယ်ရက်လေးအားမလဲဆိုပြီးအကုန်လုံးဒီ member 9ယောက်လုံးရောပြီးတော့ဒီ founder ကိုအကြကိုရောအားလုံးစုမဲ့နေလေးတနေ့တော့အခုလုပ်ပါမယ်။အော်ဟိုဘောတငယ်ချင်းအများစုကတော့ဒါစီးပွားရေးလောကကြီးရောက်သွားကြတော့ပေါ့နော်ဒါပေမဲ့တချင်းနေရတော့အကုန်လုံးကတော့တချင်းနေတန်ရောက်စင်ရှိကြတာပေါ့တချင်းနေနေတော့အဆက်မပြတ်ပါဘူးဒါသူတို့လည်းသူတို့နော်သူတို့အဲဘယ်လိုပြောမလဲသူတို့ရှူတောင်းကနေပြီးတော့အကုန်တချင်းနေဖန်တီးလှုပ်ဆောင်နေကြပါတယ်ဟိုတစ်ခေါက်ကျွန်တော်တို့ဒီ B2M နော် B2M ဟုတ်တယ်ဟုတ်တယ်အဲ့မှာတော့ကဘာဖြစ်လာပါဘောအဲ့မပါမအဓိကအဲ့ဘွဲကကိုကဆကိုကဆလိုက်တာကိုကိုကဆလိုက်တာကိုမပါလို့မရအောင်လေနော်အဲအဖွဲအဲအခုတော့မြေးပြောမှပြန်အောင်เนาะအမှတ်ရပါနောက်လာမဲ့ငါအခုဆိုရင်ပွဲပြီးတာ3နှစ်လောက်နောက်လာမဲ့9နှစ်နောက်ထပ်10စုနှစ်တစ်ခုလောက်ဖြတ်ပြီးတော့ B2 ရဲ့เนาะနောက်ထပ်တစ်ချိန်တော့တော့ဒါပြန်လုတ်တင်တယ်ဗောနော်အဲတုန်းကတော့အဲကိုတပ်ဖုံးတိုင်ဗောနော်ကိုတပ်ဖုံးတိုင်ကနေပြီးတော့အဲအကြံဉာဏ်တောင်းတော့အခုကနေအဲအဲကိုစိတ်ကူးတွေကပွဲလေးကိုဟိုချပြလိုက်ရင်းနဲ့မှတငွေချင်းတွေအခုလိုက်စုပေးလိုက်တာဗောနော်သူကအဲပွဲလေးလုံးမယ်ဆိုတော့အဲတငွေချင်းလိုက်စုပေးနေဒီပွဲလေးဖြတ်သွားတယ်သုံးပွဲလားမသိလို့ဖြစ်တယ်အကိုကတော့တပွဲပဲဆိုပြတယ်ဟုတ်တယ်မန်လေးတပွဲရန်ကုန်မှာနှစ်ပွဲပေါ့ဒါပေမဲ့အကိုကတပွဲပဲဆက်ဆောက်အောင်တပွဲပဲအကိုဆိုပြတယ်ချားပွဲတွေကတခြားအလုပ်တွေနဲ့ကိုဟိုညှိသွားလို့ပေါ့နော်ဟုတ်အမှလူဆုံးပြန်ဆိုပြလားလူဆုံးတော့အဲလူဆုံးပေါ့တယောက်ပဲအဲကိုတဲပေါ့နော်ကိုတဲပဲမဆိုပြတာဂျန်နဲ့လေးယောက်ကတော့ဆိုပြပါအဲ့တော့အခုအချိန်မှာသူတို့ကဟိုတခြားလူတွေလုံနေပြီဆိုတော့ဟုတ်တယ်အဲ့တော့ကိုတဲကဟုတ်တယ်ကိုတဲကအမေရိကရောက်တာအမေရိကရောက်နေအချိန်မှာဟုတ်ဟုတ်ဆိုကြသေးလားသူတို့တခြားကိုတင်းကြမ်းနေတယ်လို့လေအော်မဟုတ်တယ်ဆိုကြသေးလားဆိုတော့တချို့တငငချင်းတွေအခုပြန်ဆိုချင်တယ်အဲတငငချင်းမှာဝေထုတ်ဆိုရင်ပြန်သူလည်းတချင်းလေးတွေသူလည်းဟိုအလင်းတင်းတင်းလို့တော့လုပ်ပါတယ်ကိုထုကလည်းအများကြီးတချင်းရေးကောင်းခဲ့အောင်နော်တချင်းတွေသူရေးခဲ့တဲ့တချင်းတွေဆိုလည်းအများကြီးပေါက်ခဲ့အောင်နော်ဒီ cook တို့အများကြီးပါပဲနောက် NG2K တို့နော်အဲတော်တော်များများအောင်မြင်ခဲ့တဲ့တချင်းတွေရှိပါတယ်နောက်ဒီခွားဘူကလည်းလုပ်ဖြစ်ပါတယ်ခွားဘူလည်းလေကိုတဲရတော့စီးပွားရေးတယ်ပေါ့နော်ကိုတဲဒါပေမဲ့လည်းသူနေ့တိုင်းသူချင်းနေတယ်တချင်းနေတင်းလိုက်တချင်းနေ share လိုက်နေတော့သူ့လည်းဝေါ်မှာလည်းတချင်းနေလည်းပြင့်နှက်ဟုတ်ကဲ့ပါအဲ့တော့ဘယ်လောက်ကြာသွားပြီလဲကိုတို့တင်းဖွဲ့တာနဲ့ဟိုအလုံးလုံးဖြစ်တာနဲ့ क्वे သွားတာနဲ့ဆိုဘယ်လိုဘယ်လောက်ကိုတို့လုံးလုံးဖြစ်ကြလဲအကိုတို့ဖွဲ့က क्वे သွားတာတော့မဟုတ်ဘူးပေါ့နော်ဟာမလုံးဖြစ်တာပေါ့နော်အကုန်လုံးကကိုအလုံးနဲ့ကိုအိမ်အောင်မိသားစုတွေရလာတဲ့အချိန်မှာ
အခုကကျတော့တခြားတငယ်ချင်းတွေလို့ကဟိုတခြားဟိုဟိုစီးပွားရေးတွေပါအခုမကျွမ်းချင်ဘူးမကျွမ်းချင်အခုကဒီရေးမယ်ဆိုမယ်ဒါကပဲအခုကဒါပဲလုပ်တတ်တာပေါ့နော်ဒါလုပ်တဲ့အခါကျတော့အခုဒီထဲမှာပဲအခုနှစ်လိုက်နှစ်ခဲ့တာပေါ့နော်အဲတငယ်ချင်းတွေကတော့ဒါတင်မလိုက်သွားတဲ့တငယ်ချင်းတွေရှိရယ်နော်တခြားသော business လုပ်တဲ့တငယ်ချင်းတွေရှိကြတာပေါ့နော်အားနဲ့အခုကဟိုတဖြည်းဖြည်းနဲ့ကြာတော့ကွဲသလိုဖြစ်သွားတာပေါ့နော်မင်းကတော့မကွဲဘူးဟိုဒီ teams အနေနဲ့နော်အလုပ်ရရင်နေသွားတာပေါ့နော်နေသွားရင်လည်းတိတ်မတွေ့ပြည်ပြိသက်တွေနဲ့တိတ်မတွေ့ပြည်တော့ပါအဲအဓိကတော့ဒီကိုရိုတီထောင်လာဆိုလို့ရှိရင်ဒါ20ရှိပါပြီပေါ့နော်2000ခုနှစ်ကအခု seller ဘိုင်းကထွက်ခဲ့တယ်အခု2020ဆိုတော့အနှစ်20ပေါ့အဲအခွေထွက်ခဲ့ပြီမြဲကိုရိုစလဲရဟိုပါပေါ့နော်ဒီတချင်းနေစသွင်းကြပြုကြဆိုရင်တော့20တိတိပေါ့20တိတိရှိပါအခု2000အဲ69လောက်ထီတော့69လောက်ထီတော့ကိုရိုအဖွဲ့နေနော်လာလောက်ဖြစ်တယ်ပေါ့ဟာဟာဟုတ်နော်ကိုနောက်ပိုင်းမှာဟုတ်တယ်2009နောက်ပိုင်းတော့တိမ်ဟာဟာဒီတော့ကကိုလည်းငါတို့ကိုတော့ကိုတွေပါတယ်ဟုတ်တယ်အကိုကတော့2000အဲ့နှစ်ထဲရတော့ကိုရောကိုစားရတယ်ဒါပေမဲ့ကိုဟဲလေးနေနေရကို2005ကြာပါပဲအောင်မြင်တော့ဟုတ်တယ်နောက်ကြတော့အမထဲထဲအမဟိုပါဗောဟိုကိုထူးရောခွားဘူရောအဲဝီထွတ်ကောသူတို့ဆိုလိုအဘန်လေးလှုပ်လဲလှုပ်ထားထွက်လဲထွက်လာကြတာဗောနော်ဟုတ်အဖီလင်းကဟိုဘယ်လိုပြောရမလဲအဲအဲ့အချိန်လေးကိုပြန်သွားရမယ်ဆိုအရန်ပြောဖို့ကောင်းတယ်အခုခေတ်အချိန်လေးနဲ့လဲအဘာမှမဆိုင်အခုကတကယ်ဟိုဟိုဘယ်လိုပြောဟိုဘက်ကဘာကနေဒီဘက်ကဘာကိုရောက်လာလို့ဖြစ်သွားတာဗောနော်အရာအားလုံးကလုံးဝဘာမှအဲမဆိုင်တော့ဘူး။အရင်ကဆိုကိုဒီတိတ်ခွေလေးတွေကိုအကြောင်းနေရှေ့မှာသွားပြီးဝေရတယ်။အဲအကြောင်းလေးတွေရှေ့မှာဝေရတယ်။အဲ့ဒီအခွေလေးတွေကဟိုအဲ့အခွေလေးတွေဝင်းနေပဲပေါက်လာကြတာ။ပေါက်လာကြတဲ့အချိန်ကျခုခေတ်လိုမလွယ်ဘူး။နော်။အဲ့တော့အဲ့လိုတချင်းလေးနေအမြင်နဲ့အားအကြောင်းတစ်ခါတလေကြလို့ရှင်အခုဒီတချင်းတွေပေါ့နော်။ဒီအဖွဲနဲ့ပတ်သက်တဲ့တချင်းလေးဖြစ်စီပုံလေးပြန်တင်ဖြစ်အခု fan တွေပေါ်လာအဲ့ကျန်တကယ်ချီနူးတာအတူကဘလို့တချင်းလေးတွေဘလို့ကြိုက်တာတကယ်ချီနူးတာဟိုအခုရနေတဲ့ဘဝထက်ကိုအဲ့ဒီချိန်တုန်းကဟိုပါဘောနော်ပျော်ရွှင်မှုလေးရတကယ်တန်ဖိုးဖြတ်လို့မရဘောနော်ဟာအဲ့တော့တကယ်ကိုချီနူးစရာအခုကျတော့လုံးဝဟိုအဲကိုယ့်ရဲ့နော်ကိုယ့်ရဲ့တချင်းတွေကိုကိုယ့်ရဲ့မီဒီယာနဲ့ကိုယ့်ဘာသာကိုချပြလို့ရပြီလေနော်အဲအရင်ခေတ်လုံးနဲ့ဘာမှမဆိုင်တော့ဘောနော်အဲ့တော့ကိုကျောင်းနေဆိုတော့ဟိုဒီဒီဟိုတက္ကသိုလ်ကျောင်းနေအဲတကုံတက်ပေါ့တကုံတက်တော့နောက်အော်ကက်စတရာအထက်တန်းကျောင်းနေပေါ့အကိုတို့တက်ကူတည်တော်တိတ်ခွာမဖြစ်ဘူးထက်တန်းကျောင်းနေပေါ့ဒီထဲမှာဒဂုံတက်အဓိကကတော့အကိုတို့တက်ခဲ့တဲ့ကျောင်းနေမှာပေါ့နော်အကိုတို့ဆိုနေနေရင်ကျောင်းသားဟောင်းပေါ့နောက်အကိုတို့ကဒီကျောင်းနှစ်ကျောင်းမှာပါအဖွဲ့ငါသား၅ယောက်မှာဒဂုံတက်ရဲ့နေရင်ပေါ့အထူးအဓိကကတော့ဒဂုံတက်နဲ့နေရင်ပေါ့နော်ပြီးရင်တော့ခြားတော့ကျောင်းနေတီတီစီတို့အော်ကက်စတရာတို့ပေါ့နော်ဒါတိတ်ခွေလေးတွေနှစ်ပုတ်ပါတဲ့တိတ်ခွေလေးအဲ့ခေတ်ကအဲ့လိုလေးတွေ sample tape လေးတွေနှစ်ပုတ်သုံးပုတ်၅ပုတ်ပေါ့အများဆုံးအဲ့လိုလေးဝေးကြတဲ့ခေတ်ပေါ့ကာအခွန်လေးတွေပါတာပေါ့ဒီကာပါတော့အာမပေါင်းပါဘူးအကာပါလေဒါကွန်ပျူတာလေးနဲ့ဒီဇိုင်းလေးဆွဲထားတယ်ဥမာ ting ဆို ting ဆိုတော့နော်အဓိကနော်ဒီ salon font လေးပဲပါတာပေါ့အဲအဓိက example တို့ခေအေးပေါ့အဲ့အထစ်တီကို acid တော့ဟုတ်တယ် acid တော့ကတော့အကိုထက်သူစောတယ်စောတယ်ဒီဒါပေမဲ့အခွေထွက်တဲ့အချိန်ကျတော့ကိုယ်နဲ့လာပိုင်းလေးပဲချတာပေါ့နော်ဟုတ်အဲ့တော့ဒါမကြရင်တော့အကိုတို့သင်သစ်တွေလည်းကျွန်တော်တို့ဒါအများကြီးပေါ့တော့တစ်ပုတ်နှစ်ပုတ်လောက်တော့ပြန်တန်းအောင်ပါအဲအကူကအခုစဉ်းစားတာပေါ့နော်အကူတို့အဲလှုပ်ထားပြီးတော့တချင်းနေတချင်းတက်တွေရှိတယ်အကူတို့အဲ့ဒီကာလာတွေတရားပေါ့အဲ့တရားတချင်းတချို့အဖွဲသားတွေနဲ့ပြန်တိုင်ပြီးတော့ပေါ့နော်အကူတို့ဒီပြည်သက်တွေအတွက်ပြန်ပြီးအဲ့တုန်းကဆိုရတဲ့အတန်တွေပဲနော်ဒါပေမဲ့လုံးဝမထွက်ရသေးဘူးလုံးဝမထွက်အဲ့တုန်းကတီးထားတယ်အဲ့တုန်းကရေးထားတယ်အဲ့တုန်းကလှုပ်ထားတဲ့ခံစားချက်တွေအတိုင်းပဲရှိသေးတယ်အဲ့ဒါအပြင်ရောက်မလာသေးဘူးအဲ့တရားတချို့တချင်းတွေပြန်တိုင်ပြီးတော့အကူပြန်ထုတ်ဖို့တော့စိတ်ကူးပါဟုတ်အဲ့လေအဲ့ဒါလည်းကောင်းပါအရသာဟုတ်တယ်ဟုတ်တယ်အရသာအသိဖြစ်သွားဟုတ်တယ်အရသာအသိဖြစ်သွားပေါ့လုံးဝတကယ်ပေါ့ပ်ဆစ်ဆစ်ပေါ့နော်ပေါ့ပ်ဆစ်ဆစ်ဒီအဲနောက်တစ်ခုကဒီအကိုတို့အတန်လေးဆိုလဲအဲ့ဒီတော့အတန်အတိုင်းပဲပေါ့နော်အဲ့ဒီအချိန်ကအတိုင်းပဲဆိုတော့ဒီပေါ့အကိုတို့လည်းခုနလိုပေါ့ပို့ပြီးတော့ငယ်ရွယ်လက်ဆက်တဲ့နုပြိုတဲ့အတန်လေးတွေရှိနေမှာပေါ့ဟုတ်ပါဘူးဟုတ်အဲ့တော့အကိုတခြားရောဟိုဖြစ်ဆက်ပြီးတော့ပြောနေတာလေးရှိတယ်အဲတခြားတော့ဖြစ်ဆက်ပြီးတော့ကတော့အဲအော့ဂတ်စ်လာပေါ့နော်ဇူလိုင်လမှာအဲထွက်မဲ့ music video လေးကကျွန်တော်ရဲ့ August လတည်းမှာထွက်ပါမယ်ထွက်ပြီဆိုတော့ကျွန်တော်ဒီရိုက်ကူးရေးပိုင်းလေးမှာနည်းနည်းပေါ့နော်အဲပြင်ဆင်စရာရှိတာလေးနေအားလေးအားလုံးကိုစိတ်တိုင်းကြပြီဆိုလို့ရှိရင်ထွက်လာပါမယ်ဒီတချင်းလေးကကြတော့ဒီအကိုရဲ့ပြိသက်တရားနေပြီးတော့အမျိုးတွေပေါ့နော်ရှေ့မှာအကိုရဲ့ပုံစံဝုန်းနေသူချိန်လိုက်တာပေါ့ချိန်တဲ့တချင်းမှာသူကအရင်လိုပုံစံမျိုးလေးတွေပြန်ထုတ်ပေးပါလားပေါ့နော်ဒါသူတို့လည်းဒီလိုတချင်းမျိုးလေးတွေပြန်ကြားတဲ့ခါကျရင်သူတို့ကပြန်ပြီးငယ်သွားတယ်ပေါ့နော်အဲ့ဒါကိုလည်းစိတ်ကူတယ်ရောအဲလွန်ခဲ့သော10နှစ်ပေါ့နော်2010လောက်ကဟဲလီပုံစံလေးပြန်လုပ်မယ်ပေါ့နော်အဲတချင်းချိုချိုလေးတကယ်လဲအဲပြန်ရေးလိုက်တဲ့အချိန်မှာအရင်ကအားရတယ်အရင်ကအားရတယ်
အဲအဲ့အချိန်မှာပဲကိုတို့ဒီဒီချင်းလေးကိုပြရတာကိုတို့ဒီ golden hour နော် golden hour production ကနေပြီးတော့ကိုကောင်းကျော်တို့ကနေပြီးတော့နော်ဒီတချင်းလေးကို music video ဖြစ်ပေါ့နော်ရိုက်မယ်ဆိုတော့အဲ့နဲ့ရိုက်လိုက်ကြရိုက်လိုက်ကြပြီးတော့အခုစိတ်တိုင်းကြတိုက်တာအောင်မြဲပြီးတော့ဒီအဲတေးဥဆောင်ကအလင်းရောင်နဲ့ချူလေးပေါ့နော်အလင်းရောင်နဲ့ချူလေးဟာအကုန်လုံးကဝိုင်းပြီးတော့အကုန်အားဖြည့်ကြအကောင်းဆုံးအားဖြည့်ကူညီကြပါတယ်အဲ့တော့အခုကြိုက်တဲ့အနေထားလေးလည်းရတယ်တချင်းတိခတ်တဲ့အပိုင်းရကြတော့ခဏအရေးတာတော့ကိုယ်တိုင်ရေးရမှာနော်တိခတ်တဲ့အပိုင်းကြတော့ဒါကိုဒီ silver go ကနေပြီနော် silver go ကကိုပြီးပြီးတော့နေပြီတော့တိတိချာချာလေးသူတို့လည်းအကုန်အစား mixing ကအစားသူတိချာလေးစူးစားပေးကြအဲ့တော့အခုလိုချင်တဲ့လွန်ခဲ့သော10နှစ်ကပုံစံပြန်ရသွားတာပေါ့နော်အဲ့တော့ကျွန်တော်ပြိတ္တာတွေအတွက်လည်းဟိုအရင်ကအချိန်လေးကိုကျွန်တော်ပြန်ခေါ်သွားမယ်ပေါ့နော်အခုချိန်မှာအားလုံးကအလုပ်တွေနဲ့နော်မိသားစုတာဝန်တွေနဲ့အားလုံးခဏလို့ပေါ့ပြီးတော့ဒီလိုမျိုးเนาะဒီလို covid ကာလမှာ stress တွေကများကြတယ်အဲ့တော့ဒီတချင်းလေးနဲ့အရင်10နှစ်လောက်ကိုပြန်ပြီးခေါ်ဆောင်သွားခြင်းတယ်အဲ့ကြမှာအဲ့တုန်းကပျော်ရွှင်မှုလေးတွေအဲ့တုန်းကကြည်နွတ်မှုလေးတွေပြန်ပြီးတော့เนาะရသည်ချင်းမှာနောက်ပြီးတော့ဒါပရိသတ်အစ်တွေတဲ့အတွက်လည်းဒါအဲကိုဟဲလေးရဲ့ဒီဟောပေါ့အဲ sorry ပရိသတ်အစ်တွေအတွက်လည်းဒါနောက်တဲ့ generation တွေအတွက်လည်း pop တချင်းအဲ saw chu လို့ကောင်းမှာပေါ့เนาะ pop တချင်းနဲ့ x အဲ saw chu လို့ကောင်းမှာ pop တချင်းချိုချိုလေးတစ်ပုတ်ထပ်ပြီးတော့ဖန်တီးထားပါ